ကျွန်တော်နှုတ်ကပတ်တော်နှလုံးသားထဲမှာဘုရားခင်ရဲ့ထည့်ပေးတဲ့အရာတစ်ခုကကျွန်တော်ဒီတစ်ပတ်တည်းကျွန်တော်ရဲ့ home cell ရဲ့အရာဖြစ်တယ်မေတ္တာဖြစ်တယ်နော် home cell တစ်ခုလုံးမှာဘုရားခင်ကနည်းနည်းစီဝိညာဉ်ဖွင့်တဲ့နည်းနည်းစီဝိညာဉ်ဖြစ်တယ်မင်းညမှာလည်းလူငယ်တွေကြားထဲမှာလည်းပဲဘုရားခင်ကအဲ့ဒီမေတ္တာအကြောင်းပဲဖြစ်တယ်ဒါပေမဲ့သုံးညစလုံးလည်းပဲဘုရားခင်ကဖွင့်ပြပြီးတော့မှအဲ့ဒီလူတွေအခြေအနေပေါ်မှာပြောခိုင်းတဲ့အရာကမတူဘူးဖြစ်တယ်။ဒါပေမဲ့အဓိကတော့မေတ္တာဖြစ်ပြီးတော့မှမင်းညမှာလည်းပဲဘုရားသခင်မေတ္တာကိုခံစားပြီးတော့မိမိရဲ့အသက်တာကိုဆက်ကပ်တဲ့သူပြီးဘုရားသခင်ဒီအရောက်နော်သုံးယောက်ကိုတူထီတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။သူယေရှုကိုလက်ခံခြင်းပါတယ်။သူယေရှုကိုငါလို့ခြင်းတယ်။သူယေရှုမေတ္တာမှာခံစားတဲ့ဆိုအသက်တာကိုဆက်ကပ်ဖရတဲ့ဘုရားမေတ္တာပဲလို့တာဖြစ်တယ်။ဟာလေလုယာ။ Praise the Lordနှုတ်ကပတ်တော်တစ်ပိုက်ကိုကျွန်တော်အရင်ဦးဆုံးရှင်းပြတယ်ကျွန်တော်အရန်ကြားဖို့တဲ့အလွတ်လည်းအရန်ရတယ်ကလေးသူငယ်တွေကစားရတယ်ဂျမ်းပိုင်တစ်ကောဆက်တော့လေးကနေပြီးတော့မှအတူတူကမရအောင်ဒီကောဆက်တော့လို့ပြောလိုက်လို့ရှိရင်မေတ္တာအကြောင်းကျွန်တော်တွေ့ရတယ်။ကျွန်တော်မေတ္တာအကြောင်းဘုရားရှင်ရဲ့မေတ္တာအကြောင်းမေတ္တာရှိတဲ့အခါမှာဘယ်လိုဖြစ်တယ်လဲဆိုတဲ့အရာကျွန်တော်တွေ့ရတယ်။ဟုတ်ပြီလေးကနေပြီးတော့မှကျွန်တော်ဆင်ခြင်ရင်းနဲ့ကျွန်တော် connect ကျွန်တော်ဖတ်ပြီးတော့မှဆင်ခြင်မယ်။အဲ့ဒီအရာကိုအစောင့်ထိတိုင်ကျွန်တော်ဆင်ခြင်တော့ဖို့ဖြစ်မှာဖြစ်တဲ့ base ခံဖို့ဖြစ်မှာဖြစ်ပါတယ်။တွေ့မယ်ဆိုတော့ကျွန်တော်ဖတ်အောင်ဒီနေ့တော့မေတ္တာရည်စိတ်ရှိတာရည်ယေရှုပြုတာရည်မေတ္တာရည်ကိုပြခြင်းမရှိဝါကြွားခြင်းမရှိမာနမရှိမလှမ်းမစောမချင်တာကိုအကျိုးကိုမရှာတာဒေါရအမျက်မထွက်တာအပြစ်ရှိတယ်ဟိုမထင်တာမတရားတော့အမှုနဲ့ဝမ်းမြောက်ခြင်းမရှိတာမတရားဓမ္မတရားနဲ့ဝမ်းမြောက်တဲ့ခတ်သိမ်းသောအရာကိုဖော်ထုတ်တဲ့ခတ်သိမ်းသောအရာကိုရှုံးတဲ့ခတ်သိမ်းသောအရာကိုမျောလင့်တဲ့ခတ်သိမ်းသောအရာကိုသိခံတတ်၏ဆိုတော့ကျွန်တော်ငယ်ငယ်ကလေးကကြားပြီးဒီနေ့ထိကျွန်တော်ကြားတဲ့အရာဖြစ်တယ်အဲ့လိုလေရလာတယ်ကျွန်တော်တို့ကြားတဲ့အရာဒီကနေ့ကျွန်တော်လေဟောဖို့တဲ့အရာတွေဒီမေတ္တာရှိရမယ်နော်ဒီမေတ္တာရှိတဲ့လူဖြစ်တာနော်မရှိတဲ့လူဖြစ်တာနော်ဆိုတဲ့အရာတွေကိုယ်တိုင်လည်းဟောခဲ့တယ်မကောင်းဘူးမဟုတ်ဘူးကောင်းတယ်ဖြတ်ခဲ့ပြောထားတယ်ဒါပေမဲ့ဒီကနေ့ဒီလောက်ဆောင်ရမယ်အသက်ရှင်ရမယ်အပိုင်းတွေ outcome ဖြစ်တယ်အထဲကနေထွက်လာတော့အရာဖြစ်တယ်အထဲကနေထွက်လာဒီမှာပြောတဲ့အရာအလုံးတွေအဝင်လာအထွက်လာပြောပါအောင်ဒီအရာအလုံးတွေဝင်ရမှာလားထွက်ရမှာလားဝင်ရမှာလားထွက်ရမှာလားအဲ့ဆိုလက်ခံရမှာလားပေးရမှာလားပေးရမှာဟုတ်ပြီအဲ့ဆိုပေးဖို့ခင်ဗျာပါရှိတယ်လဲဆိုတာပိုရည်ကြည့်သွားပြီဖြစ်တယ်ကျွန်တော်တို့ပေးဖို့ပြောတယ်အဲ့မဲ့ဘာကိုပေးမလဲဆိုတာကိုဒီကနေ့ကျွန်တော်ဘုရားခင်အတိဖွင့်ပြတယ်ကျွန်တော်အရင်တုန်းကဟောနေကြမဟုတ်တဲ့အရာနဲ့ဘုရားခင်ကဒီကနေ့သူ့ရဲ့မေတ္တာကိုနားလည်စေချင်တာဖြစ်တယ်အာမင်ခဏတော့ယေရှုကိုချီးမွမ်းလို့ပတ်တော်တော့ဟာလေလုယာကိုရနာမတော်ချီးမွမ်းနေပါဗျာကိုရရဲ့မေတ္တာရရှိကိရိယာရပါရိရှိကိရိယာရမှာကိုရရဲ့မေတ္တာကိုရရဲ့မေတ္တာဖြစ်တယ်ကျွန်တော်ရဲ့မေတ္တာမဟုတ်ဘူးမိဘရဲ့မေတ္တာမဟုတ်ဘူးအိုရာမဆရာဆရာမရဲ့မေတ္တာမဟုတ်ဘူးလူတူတယောက်ရဲ့မေတ္တာမဟုတ်ဘူးဘာမေတ္တာမဟုတ်ဘူးတာမေတ္တာမဟုတ်ကိုရရဲ့မေတ္တာကိုရရဲ့မေတ္တာပဲဖြစ်တယ်ကိုရရဲ့မေတ္တာကိုညှိုးလောင်းတော်လည်းနှုတ်ကပတ်တော်ထဲမှာရှိနေတယ်ဒီကနေ့ကိုရရှင်ရဲ့မေတ္တာအကြောင်းကိုကိုရရှင်ဒီကနေ့ကျွန်တော်အသက်ထာထဲမှာအရင်ဦးဆုံးပါရှိရမယ်ဆိုတဲ့အရာကိုအသက်တာထဲမှာခံယူနိုင်ဖို့ရန်အတွက်အသက်တာထဲမှာဒီအသက်ရှင်တဲ့ရှားနိုင်ဖို့ရန်အတွက်လိုအပ်သောအရာကိုဖြည့်စေပေးတော်မူပါဒီနှုတ်ကပတ်တော်ဖွင့်ပြတဲ့အရာတွေတော့ကျေးဇူးတော်ချီးမွမ်းခြင်း
ယေရှုနာမနဲ့ဒီနှုတ်ကပတ်တော်ကောင်းခြင်းနှုတ်ကပတ်တော်ကိုပြန်ခိုးလို့ဖြစ်စေတတ်တော်အရာနောက်ရှိတဲ့မြတ်တော်ဟန်တာစေတတ်တော်မောင်မကိုလို့ရနှုတ်ဆိုကိုလည်းယေရှုနာမနဲ့တာစီဖက်ရှာတယ်။အိုတော်တို့ပြောတော်သူနဲ့နားတော်နဲ့ကြားထဲမှာအိုတော်မနေထုထဲမှာတန်ရှင်တော်ဝိညာဉ်ပေါ်ပြအလုံးလုံးတွေပြီးတော့ကျွန်တော်တို့ချီးမွမ်းတယ်။ကိုယ်ရဲ့တည်င်းစကားကိုတည်ဆောင်ပြီးအကျွတ်မဲ့တွန့်တဲ့ဖွင့်ပြပြတာတို့ဖျားဖြစ်တော့ကြောင့်ယေရှုတော်ချီးမွမ်းတယ်ယေရှုနာမနဲ့နှုတ်ကပတ်တော်အသက်တော်စက္ကန့်အနာပါဖခင်ဆိုဖျားခင်။ဟာလေလုယာ။ဟုတ်ပြီဒီကနေ့ကျွန်တော်နှုတ်ကပတ်တော်ဒီအရာကိုဆင်ခြင်တဲ့အခါမှာဒီနေ့အတွက်ဖျားခင်ကကောင်းစင်ကိုပါဟိုကြည့်ပြီးတော့မှဝင်ရစေချင်လဲဆိုလို့ရှိရင်အမြင်မှန်လျင်အချစ်မှန်တယ်အမြင်မှန်လျင်ဘာမှန်လဲကျွန်တော်အမြင်မှန်လျင်အချစ်မှန်တယ်ဟုတ်ပြီဖယားတခင်ကတင်းကိုကြည့်တဲ့အခါမှာကျွန်တော်လူမှာပဲအပိုင်းဘယ်နှပိုင်းရှိလဲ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 အာမင်ကျွန်တော်ပြတာကိုရှောက်ကိုပြောလို့ကျေးဇူးတော်ချီးမွမ်းတယ်လူမှာအပိုင်း၃ပိုင်းဟုတ်ပြီကျန်တဲ့တင်ကိုကြည့်တဲ့အခါမှာအပိုင်း၃ပိုင်းကိုကြည့်ပြီးဘယ်အပိုင်းကိုကြည့်ပြီးဘယ်အပိုင်းကိုချစ်တာဟမ်နှလုံးသားစိတ်ကိုကြည့်တယ်ဝိညာဉ်ကိုချစ်တယ်ဆိုတော့ဒီလိုမျိုးအမျိုးသမီးတို့တည်းထားတော့တခုလည်းမချစ်ဘူးနော်သူမျက်နှာကိုကြည့်ပြီးတော့မှခန္ဓာကိုယ်နဲ့ကြိုက်မှာဆိုတော့ကျွန်တော်တို့လူတွေကမျက်နှာကိုကြည့်ပြီးတော့မှအသားအကြောင်းတွေကြည့်တယ်မျက်နှာကိုကြည့်ပြီးတော့မှကျွန်တော်တို့စပယ်ပုံစံတွေကိုကြည့်တယ်ကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့ပုံစံတွေအချိုးအစားတွေကိုကျွန်တော်ကြည့်တယ်ဘုရားသခင်ကကျွန်တော်တို့ကိုကြည့်ပြီးတော့မှကျွန်တော်တို့ကိုချစ်တာဘယ်အပိုင်းလဲဒီခန္ဓာကိုယ်ကပုတ်သွားမှာအထက်မှာရှိတဲ့ဝိညာဉ်ဘုရားသခင်ဒီကျွန်တော်ကျမတို့ကိုတန်ဖိုးထားတာဒီခန္ဓာကိုယ်ရုပ်မဟုတ်ဘူးသူជីវအသက်နဲ့မုတ်တွင်းတော်မူတဲ့မသိနိုင်တဲ့ထာဝရအသက်ရှင်သွားမယ်သင်အထဲမှာကျွန်တော်အထဲမှာရှိတဲ့ဝိညာဉ်ကိုကြည်ပြီးတော့မှချစ်တာဖြစ်တယ်ဟာလေလုယာဟာလေလုယာဘုရားသခင်ကအဖြူနဲ့အမဲကြည့်ပြီးတော့မှချစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကကြားမှာရှိတယ်တော့ကျွန်တော်တို့မပါတော့ဘူးအော်မြူတဲ့လူပဲချစ်တယ်ဆိုလို့ရှိရင်ကျွန်တော်လည်းပဲပါတော့မှချစ်တယ်လို့မပါအဲ့ဒါဆိုရင်ဖရှားတခင်တွေသူကျွန်တော်တို့ကိုကြည့်တဲ့အခါမှာအကြည့်မှန်တော့ကြောင့်သူတွေအချစ်မှန်နဲ့ဖယားတယ်ဟာလေလုယာဟာလေလုယာကျွန်တော်တို့အကြည့်အမြင်မှန်ဖို့အရေးကြီးတယ်ဟာလေလုယာကျွန်တော်တို့ရဲ့ဖြစ်ခြင်းအားနဲ့ခြင်းအားကြီးခြင်းကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘုရားကိုအရင်ရှာရမယ်ပုံစံပြသွားတာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဖြစ်နေတဲ့အထက်ကနေယောမငါးထဲမှာပြောထားတဲ့အတိုင်းပဲအပြစ်ရှိလျက်ပင်အပြစ်ရှိစင်ပင်နေကျွန်တော်တို့ကိုချစ်တယ်လို့ပြောတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အပြစ်ရှိခြင်းမရှိခြင်းတော်ခြင်းမတော်ခြင်းတတ်ခြင်းမတတ်ခြင်းလောက်နိုင်ခြင်းမလောက်နိုင်ခြင်းအလိုဝင်လာတဲ့ခြင်းစေဘရူလာတဲ့ခြင်းအဲ့ဒီအရာကိုဘုရားကကြောင်းလာခြင်းမလာခြင်းအဲ့ဒီအရာကိုအရင်ကြည့်မချစ်တဲ့ဘုရားမဟုတ်ဘဲနဲ့ငါဖန်ဆင်းထားတဲ့ငါရဲ့ဝိညာဉ်လေးတွေတို့ကြည့်ပြီးတော့မှချစ်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်တင်းနဲ့ကျွန်တော်တို့ရွှေလို့ချင်းခံရတာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့သူ့ကိုမသိတတ်ခင်ကကျွန်တော်တို့ကိုချစ်ပြီးတာဖြစ်တယ်အမှုမပေးတဲ့ခင်ကကျွန်တော်တို့ကိုချစ်ပေးတာဖြစ်တယ်သူကစွမတောင်းတဲ့ခင်
ခင်ရတူမချီမမကိုကိုတက်ခင်ကလေးကကျွန်တော်ကျမတို့ကိုဖြစ်တဲ့အရှင်ရွှေပြီးတော့မှချစ်တဲ့ဘုရားရှင်ဖြစ်တဲ့ဘုရားရှင်နာမပုံကြည်ပါစေ Hallelujah Praise the Lord အကြောင်းဖျားတဲ့ခင်ဒီသူဟာအကြည့်မနဲ့သူမြင်တဲ့အရာမှန်တဲ့အတွက်ကြောင့်မလို့သူတွေခွဲခြားပြီးတော့မှချစ်တယ်ဆိုတဲ့ဘုရားမဟုတ်တော့ဘဲနဲ့သူဟာလူတိုင်းမှာတစ်စက်ကလေးမှခြားနာမှုမရှိတဲ့တန်းတူရှိသောအရာကိုကြည်တော်ကြောင့်သူဒီတန်းတူချစ်တာဖြစ်တယ်အာမင် Hallelujah Hallelujah နားလည်ဖို့ဘုရားရှင်ကောင်းချီးပေးပါစေအဲ့ဒီအရာနဲ့ကျွန်တော်ခဏတရုပ်ဆောင်နေနဲ့တရုပ်ဆောင်နဲ့ရုပ်ပြနေတဲ့တစ်ချက်တော့လုပ်ချင်တယ်ကျွန်တော်မင်းသားလေးကျွန်တော်ခေါ်ချင်ပါတယ်မင်းသားကမှထိုင်လဲဘယ်သူလဲ对ခေါ်ဖြစ်ချင်တော့သူကကိုစားမရှိဘူးဖြစ်ဆော့ထားကိုစားအော်ဒီမှာရှိနေတာပါကိုမရှိတယ်လားဒီဆော့ထားလာပါဒီမှာဒီမှာထုတ်တုံးလဲဆိုလည်းတော့ပေးရမယ်နော်ပတ်စံပါလို့လေဟုတ်ပြီသူကြည့်သူဒီမှာပြတယ်သူလည်းကျွန်တော်နဲ့လေတကယ်တော့အဖေတို့ညီကိုချင်းဒီလိုပဲကြီးရောဒါပေမဲ့ခါမှမတွေ့ဘူးဆိုတော့တနေ့ကျတော့ကျွန်တော်တနေ့ရမှာတော့တွေ့ရောအော်ဒီလူငယ်လေးပဲပေါ့အော်ဒရာမဲတီးချင်တယ်ဘာလဲတီးချင်တယ်ညာအကုန်လုံးပဲတီးချင်တယ်တစ်ချက်လဲဆိုတော့အကုန်လုံးလုပ်ချင်အော်လူငယ်လေးတော့တော်တယ်လို့ပြောချင်တာပါဆိုတော့တွေ့တဲ့အခါမှာဒီလိုပဲအော်ဒီလူငယ်လေးပေါ့ထားလိုက်တယ်အော်တွေ့တဲ့လူငယ်စစ်စစ်မှလည်းတွေ့တယ်နော်သူအလုပ်လုပ်စားတော့ဆိုင်ပါတွေ့တယ်ဒီလိုပဲနေလိုက်အဲ့မဲ့တနေ့ကျတော့အကြောင်းတိတဲ့လူကလာပြီးတော့မှဟဲ့ခုံနဲ့ဒီဆွမ်းခါဆိုနေရဲ့ညီလေးလို့လာပြောတယ်အဲ့လိုလာပြောတဲ့အခါမှာကျွန်တော်သူ့ကိုကြည့်တယ်ကျွန်တော်သူ့ကိုမြင်တာဒီရုပ်ကမပြောင်းဘူးပုံစံမပြောင်းဘူးအလုံးမပြောင်းဘူးအသက်လည်းမပြောင်းသေးဘူးဒီပုံစံအတိုင်းပဲဖြစ်နေရဲ့နဲ့ကျွန်တော်စိတ်ထဲမှာအမြင်ကဘာဖြစ်သွားလဲပြောင်းသွားပြီတင်မျက်စိနဲ့မြင်တဲ့အရာဖြစ်ပြီးမလို့လေတင်ဘယ်လိုမြင်လဲဆိုတော့တင်စိတ်နဲ့ဆိုင်တယ်ရမလားဒီဘောပေါက်တာပထမကလူငယ်လေးနဲ့အော်ချစ်စရာကောင်းတဲ့အတူတူကအလုပ်လုပ်နေတယ်ဒီလောက်မြင်တယ်ဘာလိုမျိုးဖြစ်တယ်အဲ့လောက်မြင်တယ်ဒါပေမဲ့တခါမှမတွေ့ဘူးမတွေ့ဘူးပြင်မယ်ကိုယ့်ရဲ့ညီအရင်ဖြစ်ပါတယ်ဒါမှမဟုတ်ကိုယ့်ရဲ့အမျိုးတစ်ယောက်ဖြစ်ပါတယ်လို့လည်းသိလိုက်တော့ကျွန်တော်မျက်စိလည်းမပြောင်းပါဘူးကျွန်တော်မျက်မှန်လည်းမပြောင်းဘူးဒါပေမဲ့သူ့ကိုအမြင်ပြောင်းသွားတာဒါဆိုကျွန်တော်တို့လူတယောက်ကိုကြည့်တဲ့အခါမှာလူချင်းကိုကြည့်တဲ့အခါမှာဘေးနားမှာရှိတဲ့လူကိုကြည့်တဲ့အခါမှာတင်းရဲ့မျက်စိကောင်းခြင်းမကောင်းခြင်းပေါ်မှာမမူတည်ဘူးတင်းနှလုံးသားနဲ့ထဲကနေဘယ်လိုတတ်မှတ်တယ်လဲဆိုတာတင်းရဲ့အမြင်မှဖြစ်တယ်။နားလည်တဲ့ဘုရားရှင်ကောင်းချီးပေးပါစေ။ဆွမ်းနိုင်ကိုလက်ခုပ်တီးပေးပါဦး။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မျက်စိကအကောင်အထဲကိုပြပြီးမဲ့တံပိုးဖြက်ကမျက်စိမဟုတ်တော့ကျွန်တော်နှလုံးသားဖြစ်တယ်ဘုရားသခင်ကျွန်တော်တို့ကိုကြည့်တဲ့အခါမှာကျွန်တော်ရဲ့အပေါ်အရာကျွန်တော်ရဲ့ဆိုးခြင်းနိဗ္ဗာန်နဲ့ခြင်းအပြစ်ထဲမှာနိမွန်းနေခြင်းကိုသူဟာမကြည့်ပဲနဲ့ငါရဲ့အတွေ့အကြုံငါရဲ့ဝိညာဉ်ကိုထည့်ပေးထားလိုက်တယ်ငါရဲ့လူဒီဖြစ်တယ်ငါရဲ့ဝိညာဉ်လေးတွေဖြစ်တယ်လို့သူဟာကြည့်တော့အခါမှာတန်တို့အကြီးဆုံးအငယ်ဆုံးတထေးဆုံးအနေနဲ့ဆင်းရဲဆုံးသူ
nan do re ma ni pi do ma ni de lu ne lan pi ma ni de a lu tan lu chi de so da ka tan lu shi de win ni ku chi lo phit de hallelujah hallelujah amen ဒါကြောင့်ကျွန်တော်အမြင်မှန်သောအခါမှာဘာမှမလဲပြောရအမြင်မှန်သောအခါမှာဘာမှလာမလဲအမြင်မှန်သောအခါမှာအချစ်ကမှန်လာတာဖြစ်တယ်ဒီကနေ့နားလည်နိုင်ဖို့ဝိညာဉ်တဘောနဲ့ဒီကနေ့နားလည်နိုင်ဖို့အတွက်လို့မှာတရှင်တော်ဝိညာဉ်ဖြစ်ပြကောင်းချီးပေးပါစေဟာလေလုယာကျွန်တော်တို့ဒါဆိုလို့ရှိရင်အမြင်မှန်တဲ့အခါမှာအချစ်ကမှန်မှဖြစ်တယ်အချစ်ဒီမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာဖြစ်တယ်ဟုတ်ပါသလားတကယ်အမှန်ပြောမယ်ဆိုလို့ရှိရင်အမြင်မှန်တော့အခါမှာမေတ္တာမှန်မှဖြစ်တယ်ပြောမယ်အမြင်မှန်တယ်ဆိုရင်ကိုယ့်ရဲ့မေတ္တာမှန်မှဖြစ်တယ်ဟာလေလုယာဘုရားခင်ကအမြင်မှန်တဲ့အတွက်ကြောင့်မလို့ပုံပြတ်တဲ့အရာကိုမကြည့်ပဲနဲ့ကျွန်တော်ရဲ့အကျင့်ဆုံးကောင်းတာတွေကိုမကြည့်ပဲနဲ့မပုံပြတ်မပြောင်းလဲနိုင်တော့ထာဝရအသက်ရှင်သောဝိညာဉ်ကိုပဲကြည့်တဲ့အခါမှာသူ့ရဲ့မေတ္တာကအကပေမေတ္တာဖြစ်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့တွေမေတ္တာတွေဒီမှာအားလုံးကမေတ္တာတွေဆေးရှိတဲ့မေတ္တာတွေကျင့်ပြီးတဲ့မေတ္တာတွေအော်မမစကုန်ကြခြင်းမရှိပါအားလုံးအလွန်ရှာပေမဲ့အဲ့ဒီအရာကကျွန်တော်တို့အထဲကိုဝင်ရမယ့်အရာမဟုတ်ဘူးအထဲကနေပြီးတော့မှတင်ထွက်မယ့်အရာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကနေ့တဲ့အထဲမှာဘာမှမရှိဘာမှမထွက်လာနိုင်ဘူးဟုတ်ပါသလားဟုတ်ပါသလားတဲ့အထဲမှာဘုရားသခင်ကမေတ္တာကိုထွက်စေခြင်းတဲ့ဆိုရင်တဲ့အထဲမှာဘာရှိဖို့လို့လဲမေတ္တာကျွန်တော်တို့ကထွက်တဲ့အရာကိုပဲကျွန်တော်ကိုယ်တိုင်ထွက်တဲ့အရာကိုပဲဟောနေကြဖြစ်တယ်တင်တာထွက်ရပါလေတင်ထဲကနေဒါထွက်ရမှာတင်ထဲကနေဒါထွက်ရမှာလေလို့ဟောနေကြဖြစ်တယ်ဒါဘုရားကအတိတ်မှာဖွင့်ပြတော့ရတယ်ဒါဆိုလို့ရှိရင်တင်အထဲမှာဘာရှိတော့လဲလို့ကျွန်တော်လာမြင်ရဖြစ်တယ်အာမင်ဟာလေလုယာဘာမှမရှိတဲ့အထဲကနေကျွန်တော်ရဲ့ရေဘူးထဲမှာရေမရှိတော့ရေနဲ့ထည့်ထားတယ်လက်ဖက်ရည်ထွက်ခိုင်းလေလို့အတင်းခိုင်းရင်ထွက်နိုင်မလားထွက်နိုင်မလားမထွက်နိုင်ဘူးဒါတော့ကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်တယ်လေဒါပေမဲ့ဖျားခင်ရဲ့မေတ္တာဆိုတာကဒီအရာကအောက်ခံကျွန်တော်အတက်တာထဲကနေပြီးတော့မှထွက်မဲ့အရှာတွေဖြစ်တဲ့အတွက်ကြောင့်မလို့အတက်တာထဲမှာဘာအရင်ရှိဖို့လို့လဲထွက်မဲ့အရာပဲအရင်ရှိဖို့လိုတာဖြစ်တယ်နားလည်နိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေဒါကြောင့်ဒီကနေ့လူတွေကိုကြည့်တဲ့အခါမှာကိုယ့်ဇနီးကိုယ့်ရဲ့ခင်မွန်းတဲ့ကိုယ့်တားနဲ့ကိုယ့်အဖေမေမိဘနေကိုမောင်မအားလုံးကိုကြည့်တဲ့အခါမှာတဲ့အခြေကနေဒါထွက်ပါလို့ပြောမှုမဟုတ်တော့ပဲတဲ့အခြေမှာဘာရှိတယ်လဲဆိုတဲ့အရာဖြစ်တော့မှာဖြစ်တယ်ဟာလေလုယာအာမင်အာမင်ဒီတဲ့အခါမှာငါအထက်ကနေဒါထွက်ရမှာဖြစ်တဲ့ကြောင့်မလို့ငါအထက်မှာဒါရှိရမှာပါလားဆိုပြီးတော့မှအတက်တာအတိအကျပြင်ဆင်မှုဖြစ်သွားမှာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်အိမ်က320နဲ့ပါတယ်တပတ်မှာ320ထွက်ရမှာဖြစ်တဲ့အတွက်ကြောင့်320ကိုကြိုထားရတယ်လေဟုတ်ပါသလားအဲ့ဒါကျွန်တော်တို့အားတော့ပြောစတာလွယ်လေးပဲဒါစဉ်းစားကြလို့မလိုဘူးဟုတ်တယ်မလားလွယ်တယ်ဒါပေမဲ့ဘုရားသခင်ရဲ့မေတ္တာကျတော့ကျွန်တော်တို့အဲ့ဒီအပိုင်းကလည်းကျွန်တော်မမြင်တော့ထွက်လေစိတ်ရှိခြင်းထွက်လေဒီခံခြင်းထွက်လေမေတ္တာဒါမေတ္တာလေးဖြစ်လာတယ်တရားထွက်လေလို့ပြောတဲ့အခါမှာအထဲမှာကျွန်တော်တို့ကဒီလူတယောက်ထဲကနေမေတ္တာစိတ်ရှိခြင်းထွက်စေခြင်းလဲဆိုလို့ရှိရင်မေတ္တာကိုထည့်ပေးဖို့ဖြစ်တယ်အဲ့ဒီအခါမှာသူဒီအလိုလိုမေတ္တာပဲထွက်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာယုံကြည်သူဘုရားသခင်လေးရှင်ဘောလို့ပြောတယ်တင်တော့အချင်းချင်းမိတ္တဟာယတွေ့ချင်းကိုကြိုးစားလုပ်ဆောင်ပါဘာဖြစ်လို့လဲဆိုတော့တင်တို့အချင်းချင်းတည်ဆောင်ဖို့ဖြစ်တယ်
ယောက်ကိုတယောက်တည်ဆောက်ရတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့တည်ဆောက်ရမယ့်အရာတွေသူ့အထဲမှာဒီလူတယောက်ကိုယ့်ရဲ့သားသမီးတယောက်ကကိုယ့်ရဲ့သားသမီးကသူ့မှာ class တစ်ခုတွားတယ် music class တစ်ခုတွားတယ်ဆိုတော့ကိုယ့်ရဲ့သားသမီး music class တွားတယ်တပတ်မှာတရက်တွားတယ်ဆိုပါဆိုအဲ့ဒါတနာရီ40ပေးရတယ်ဆိုပါဆိုအဲ့ဒါဆိုလို့ရှိရင်သမီးက class ကအလကားတက်လို့မရဘူးနော်ပေးရမှာနော်ပေးတော့လို့ပြောလို့မရဘူးသမီးရဒီ40ယူတော့တော့တဲ့ရဲ့ class ဆိုပြီးတော့မှသူ့အထဲကနေထွက်စေချင်တော့အရာကိုကိုယ်ကအရင်တည်းပေးရတာဖြစ်တယ်အဲ့ဒီတဘောဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ဘုရားခင်ကပြောတယ်မေတ္တာဒီဘာဖြစ်တယ်လဲဆိုတာဒီမှာအများကြီးပြောထားတယ်ဒါကကျွန်တော်တို့အထဲကနေထွက်ရမယ်အပိုင်းဖြစ်တဲ့အတွက်ကြောင့်မို့လို့ဘုရားသခင်ဒီကျွန်တော်တို့ကိုအရင်ဦးဆုံးမေတ္တာကိုထည့်ပေးတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာသူရဲ့ထည့်ပေးတဲ့အရာကိုအရှင်မခံနိုင်နဲ့ဖတ်ဖို့မကြိုးစားနဲ့အောင်အာမင်ရေဘူးထဲမှာရေကိုအရင်မထည့်ဘဲနဲ့အရင်မငှဲ့လိုက်နဲ့အဲ့ဒါနဲ့အတူတူပဲအော်ဒီရေဘူးကတက်လိုက်တာနဲ့အရင်အမောပြေတယ်ဆိုပြီးတော့မှရေဘူးတွေအလုံး10လုံးဝယ်ပြီးတော့မှတလုံးပြီးတလုံးတောက်ပါလားဘာမှပေါ်လာမှာဟုတ်ပါလားကျွန်တော်ကြားပြတဲ့တောင်ပေါ်မှာဒီလိုမျိုးမီးတွေကိုမြုပ်ထဲသွားပြီးတော့မှကျွန်တော်တို့ဘက်မှာကျတော့နှစ်ပေမီးချောင်းလေးတွေလေးပေမီးချောင်းလေးအရန်လာပြီးတော့မှသူကြည့်ပြီးတော့မှအရန်တဘောကြတယ်ကျိုးနဲ့တွေ့တာတခါလေးသူလည်းဝဲချလာပါမို့ဇေယျကနေဝဲချလာပြီးတော့တခါလေးကောင်းတတ်ထားတယ်ကျိုးတွေတကက်တူတဲ့အဲ့ဒီတက်ကျိုးပဲတခါလေးတွေ့မှသူအိမ်ထဲကဟိုအနောက်ကနေပေါ်ဝင်လာတယ်ဆိုအဲ့ဒီပုံစံတိုင်းလုပ်တယ်စောင့်ကြည့်တယ်လုံးဝမလင်းလာမီလင်းဖို့ရတဲ့အထဲမှာတကူပါတော့အရင်မထည့်ပဲနဲ့မလင်းတကယ်လို့ဒီကနေ့ကျွန်တော်တို့အသက်တာထဲမှာမေတ္တာအားဖြင့်လင်းရမယ့်အရာအလုံးတွေအဲ့ဒီမေတ္တာရဲ့အကျိုးကိုအရင်မခံနဲ့လင်းလို့မရဘူးဖြစ်တယ်ဆိုရင်ဟာလေလုယာဟာလေလုယာအာမင်အစလောကမှာကျွန်တော်မိခွန်းတစ်ခုထပ်မိမယ်လောကမှာလေမြင်ရတဲ့အပိုင်းမမြင်ရတဲ့အပိုင်းထဲမှာဘုရားခမည်းတော်တာတော်တန်ရှင်တော်ဝိညာဉ်တော်မပါဘဲနဲ့မြင်ရတဲ့အပိုင်းမမြင်ရတဲ့အပိုင်းထဲမှာတကူအကြီးဆုံးမပါနဲ့ဘာလဲရှင်းနေတာကပြောင်းတော့ဘလို့တကူရှိတယ်ချက်လို့ကြောက်တချက်လို့ပြောတချက်လို့ဘယ်လိုတကူရှိတယ်အဲ့ချစ်ချင်းလေးတာဟုတ်တယ်နော်တိတ်ချလားဘယ်လိုတိတ်ချလဲအာမင်သူပြောပြတယ်မေတ္တာအဖြစ်ရခတဲ့ပြောင်းလဲတယ်တန်ခမည်းတော်တာတော်တန်ရှင်တော်ဝိညာဉ်တော်ရဲ့တကူပါဝါအာဏာမပါဘဲနဲ့လောကမှာအကြီးမားဆုံးသောတကူတွေမေတ္တာဖြစ်တယ်ဟာလေလုယာဟာလေလုယာဒါဆိုကြောက်ခဲတုံးဒီလိုမျိုးကြောက်ခဲအကြီးကြီးအိမ်လောက်ရှိကြောက်ခဲအကြီးကြီးတွေကိုပါနဲ့ခွဲတာလဲဒိုင်နမိုက်နဲ့ခွဲတယ်နော်မိုက်နော်တကက်ပါဝါအားကြီးတဲ့အဲ့မိုက်နဲ့ခွဲတယ်ဒါဆိုရင်မာနဲ့ကောင်းပါနဲ့ခွဲမလဲတူလားဝိညာဉ်တော်အတီးတဲ့ကဆယ်ခုမြောက်လက်တီးပြောတယ်ကိုကိုစတဲ့စေတီရှိတယ်ဘာလဲဆိုတော့ဒါလည်းပါပဲမြစ်တာလည်းထိုးတာပါပဲကျွန်တော်ဟိုအပိုင်းပြောရှိတယ်ဘယ်ကြောင့်တော့ဟိုရန်ကုန်မှာနော်တော့တက်ကြောလို့ဟိုဖြစ်တယ်
မဲ့သူ့ယောက်ျားအရန်ချိုးတစ်ခါတလေကြာလို့ရှိရင်မခံနိုင်လို့ဖိုးပလိုက်အဲ့ဒါလည်းပါတယ်ဆိုမှတော့တကယ်ဖြစ်တယ်မာလုံးနဲ့ကြောက်ခဲတွေကိုဒိုင်းနမိုက်မိုင်းနဲ့ခွဲရတယ်ဒါပေမဲ့မာတဲ့နှလုံးသားမာတဲ့ကောင်းဒီဒူနဲ့တော့၎င်းဒိုင်းနမိုက်နဲ့၎င်းခွဲလို့မရဘူးဒါပေမဲ့မေတ္တာကခွဲနိုင်တာဖြစ်တယ်ဟာလေလုယာမေတ္တာကပြုတ်ပြောင်းစေနိုင်တာဖြစ်တယ်မေတ္တာကအဲ့ဒီအရာကိုပြောင်းလဲပြီးတော့မှဒီအရာကိုအသားနှလုံးသားကဲ့သို့အရှာအားလုံးကိုလက်ခံနိုင်တဲ့ receive လုပ်နိုင်တဲ့ accept လုပ်နိုင်တဲ့ပြုတ်ပြောင်းခြင်းကိုအဲ့ဒီမေတ္တာကလုပ်နိုင်တာဖြစ်တယ် hallelujah hallelujah ဒါကြောင့်ကျွန်တော်တို့မှာလိုတာကမေတ္တာအားဖြင့်စိတ်ရှိရမယ်အရင်လိုတာလားမေတ္တာအားဖြင့်ပြောင်းလဲခြင်းအရင်လိုတာလားမေတ္တာအားဖြင့်အရှင်ပြောင်းလဲခြင်းမေတ္တာကိုဖျားတဲ့မေတ္တာကိုအရှင်ရပြီးတော့မှအဲ့ဒီဖျားမေတ္တာအားဖြင့်ကျွန်တော်တို့ဘဝအတက်တာတကူလုံးအဲ့ဒီတကူနဲ့ပြောင်းလဲခြင်းကအရှင်လိုတာဖြစ်တယ်ဟာလေလုယာနားလည်းဘုရားတောင်းကြည့်ပေးပါစေအာမင်ဒါကကျွန်တော်လက်တွေ့လောက်ရမယ့်အရာဖြစ်တယ်လက်တွေ့ပိုင်းဖြစ်တယ်ကာမောင်းတင်တဲ့အခါမှာနှမျိုးတင်ရတယ်စာတွေ့နဲ့လက်တွေ့တင်ရတယ်စာတွေ့မှာတင်ဘလောက်ပဲချွန်စာတွေ့မှာတင်ဘလောက်ပဲနှခါပဲအောင်တင်ကိုပဲတော့ကာမောင်းတော့လိုက်စမပေးဘူးဟုတ်ပါသလားဒါမဲ့တင်ဟာဘယ်လိုမောင်းရမလဲဆိုတော့တိပြီးပြီမို့လားတင်စာတွေ့မှာတိပြီးပြီဘယ်လိုနေမောင်းရမလဲဘယ်လိုနေရမှာဖတ်လို့ဘယ်လိုနေရမှာဘယ်လိုမောင်းရမလဲဘယ်လိုရှောင်ရမလဲဘယ်လိုအန်ဒီမပြောင်းမောင်းရမလဲဆိုတော့ကျွန်တော်အားလုံးစာတွေ့မှာတိပြီးပြီဒါပေမဲ့လက်တွေ့မဟုတ်သေးဘူးဒါကြောင့်နှုတ်ကပတ်တော်ဒီစာတွေ့နဲ့လက်တွေ့အမြဲတမ်းတွေ့တဲ့နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်စာတွေ့တစ်ခုတည်းနဲ့ကျွန်တော်သိလို့မရဘူးကာမောင်းတင်ပြီးတဲ့စာတွေ့နဲ့တင်ပြီးတဲ့လူတယောက်ကကာမောင်းဘယ်လိုမောင်းရမှာတော့ဘယ်လိုစက်လို့ဘယ်လိုမှစစ်ပတ်တဲ့နေတက်ရမှာတော့ဆရာတွေကရဲကဒါတွေမချက်ဘူးတော့အားလုံးပြောလို့ရတယ်အဲဆိုရင်မောင်းကြည့်မောင်းလို့မရသေးဘူးလက်တွေ့လို့သေးတယ်နှုတ်ကပတ်တော်တစ်ခုစီတိုင်းတွေစာတွေ့တစ်ခုတည်းနဲ့တော်လို့မရဘူးလက်တွေ့အတက်တာထဲမှာ apply လုပ်ရမှာဖြစ်တယ် hallelujah hallelujah ဘုရားခင်ဒီမေတ္တာဖြစ်တယ်ဘုရားခင်ဒီချစ်ချင်းမေတ္တာဖြစ်တယ်ကျွန်တော်ကျမတို့ကိုဖြစ်တဲ့ကြုံတဲ့လက်ခံတယ်အဲ့ဒါကိုမိမိရဲ့အတက်တာထဲမှာအမှန်တကယ်လက်တွေ့ခံစားမှတဲ့ဟာလက်တွေ့ထဲလို့ရှောင်လာတယ်လို့ဖြစ်တယ် hallelujah ဒီနောက်ကပတ်တော်ကပြောတယ်လေဒီနောက်ကပြောတယ်လေဆိုမှဒီနောက်ကပတ်တော်ကိုကျွန်တော်တို့လူတွေကိုပြောဖို့ရအတွက်ဘယ်ဘုရားခင်ကထားတာမဟုတ်ပဲနဲ့ဒီနောက်ကပတ်တော်ဟာကိုအတက်တာထဲမှာ apply လုပ်ပြီးအဲ့ဒီတဲ့အတိုင်းကိုအထဲကနေဒီနှုတ်ကပတ်တော်ကိုအရင်စားပြီးအထဲထဲမှာဝင်ပြီးအဲ့ဒီအထဲထဲကနေပြီးတော့မှပြန်ထွက်ဖို့ရတော့ဘုရားခင်ရဲ့အလိုတော်နဲ့ဘုရားခင်ရဲ့နေရာမှာဖြစ်တယ်။ဟာလေလုယာလောကနေရာမှာချုပ်နေတဲ့တူတွေဒီနေရာမှာဘုရားခင်ရဲ့နေရာမှာကိုနားလည်နိုင်ဘုရားရှင်ကောင်းချီးပေးပါစေ။ဟာလေလုယာအဲ့ဒီနေရာမှာနဲ့လွှဲရင်တင်ကမကမဖြစ်တယ်။ယောက်ျားတို့တဲ့မှာယုံကြည်ကြားတဲ့မှာခရိယာတက်တာထဲမှာဘာဖြစ်လို့ရုံထမနိုင်ရလဲရုံထလို့မရပြီဘာဖြစ်လို့ဘုံဘုံလဲနေတာလဲဆိုလို့ရှိရင်စာတွေ့နေတယ်တွားတယ်လို့ဖြစ်တယ်လက်တွေ့မှာ apply မလုပ်တယ်လို့ဖြစ်တယ်ဒီကိဒီဝိညာဉ်တဘောမှာနားလည်နေတယ်အကြောင်းလည်းဖျက်ရှင်ကောင်းခြင်းပေးစကားပြောပါစေဟာလေလုယာဆိုဘုရားခင်ကယေရှုခရစ်တော်ကရှင်လုကာအခန်းကြီး9အပိုင်ငယ်40တိကနေကျွန်တော်ကြည့်တဲ့အခါမှာ43ရောက်လာတဲ့အခါမှာယေရှုကလူ2ယောက်ကအကျွေးတစ်ယောက်က900တင်တယ်တစ်ယောက်က10နဲ့တင်တယ်အဲ့ဒီအကျွေးရှင်က2ယောက်စလုံးကိုလွတ်စေတနေ့ချောင်းလွတ်စေ900တင်တဲ့လူနဲ့50တင်တဲ့လူနဲ့ဘယ်လောက်กว่าလဲ10ဆกว่าတယ်နှစ်ယောက်စလုံးကိုလွတ်စေလို့ပြောလိုက်ယေရှုကပြောတယ်အဲ့ဒီလူနှစ်ယောက်ဘယ်သူပူဝန်တာမလဲကျွန်တော်တို့လည်းနေရကျွန်တော်တို့လည်းပြောရဘယ်သူပူဝန်တာမလဲငါရအချစ်တဲ့နဲ့သူကပူဝန်တာမယ်သူ
ha di lu le lu de da me di lu 50ပဲကိုက900တော့မှသူထက်10ဆက်กว่าတယ်သူကိုလွတ်တာလက်ခံလို့ရတယ်ဒါပေမဲ့ကိုလွတ်တာ10ဆက်လောက်ပေါ်လာတော့မှသူ့ရဲ့ဂျေဇုအပြင်လွတ်တယ်ဆိုလို့ရှိရင်ငါဟာပူပြီးတော့မှဝန်တာမယ်ဒါယေရှုကသူ့ရဲ့ဘေးနားမှာရှိတဲ့သူ့ရဲ့အပေါင်းအဖော်တွေကိုမေးပြီးတော့မှတင်သူ့ရဲ့အပေါင်းအဖော်ကအဲ့တိုင်းပြောပြီးတင်ပြောတဲ့အတိုင်းမှန်တယ်လို့ယေရှုကသဘောတူပြီးတယ်အမျိုးသမီးမကောင်းတဲ့အမျိုးသမီးကိုလည်းယေရှုကလွတ်တဲ့အခါမှာသူဟာအယမ်းချစ်ပြီးတော့မှသူ့ရဲ့စပင်နဲ့ယေရှုရဲ့ခြေထောက်ကိုတုပ်ပြီးတော့မှနေတဲ့အခါမှာပြစ်တင်ကဲ့ရဲ့တဲ့အချိန်မှာဒီစကားကိုယေရှုကပြောခဲ့တာဖြစ်တယ်ဒီလူဟာအပြစ်အများကြီးရှိပြီးတော့မှအဲ့ဒီအပြစ်ထဲကနေလွတ်တဲ့အတွက်ကြောင့်မလို့သူဟာအလွန်ချစ်တတ်တယ်လို့ပြောတာဖြစ်တယ်အာမင်ကျွန်တော်အတူတူကဖတ်မယ်လူကာ9 40နဲ့ခုံကိုကျွန်တော်ဖတ်မယ်လူကာ9 40ကိုအတူတူကဖတ်မယ်တင်းနေတော့ထို့ကြောင့်ငါဆိုဒီကသူဒီများစွာသောအပြစ်တို့နဲ့လွတ်နေဖြစ်၍အလွန်ချစ်တတ်၏အနေငယ်သောအပြစ်လွတ်သောသူတွေအနေငယ်မြတ်သာချစ်တတ်တယ်ဟုမိန်တော်မူ၏ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဆွေးနွေးမယ့်အရာကမေတ္တာချစ်ခြင်းမေတ္တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေ့သင်ဟာဘယ်လောက်ချစ်မယ်မချစ်ဘူးဘယ်လောက်မေတ္တာထားနိုင်တယ်မထားနိုင်ဘူးဒီကောဆက်တုံးထဲကအသက်ရှင်နိုင်ဖို့ရတဲ့ကဘာလို့လဲဆိုတော့တင်ဘယ်လောက်လွတ်တယ်လဲဆိုတဲ့ဒီကိုရင်လို့လာဖြစ်တယ်အာမင်အာမင်ဒီမှာယေရှုအတိအကျပြောထားတယ်ယေရှုကိုယ်တိုင်ပြောထားတယ်အများကြီးချစ်တဲ့သူကဘယ်ကနေဘာဖြစ်လို့အများကြီးချစ်တတ်တာလဲပြောပါဦးပြောရအောင်ဒါကကျွန်တော်တို့လက်တွေ့ပိုင်းသွားပြီများစွာသောအလွန်ချစ်တတ်သောသူကဘာကြောင့်ချစ်တတ်တာလဲများစွာသောအတိတ်ကနေလွတ်သောကြောင့်သူဟာများစွာသောအချစ်နဲ့သူတစ်ပါးကိုပြန်ချစ်နိုင်တယ်ဘုရားကိုပြန်ချစ်နိုင်တယ်အာမင်အာမင်ဒါကြောင့်ဒီလူတယောက်ကသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုချစ်နိုင်ဖို့ရတဲ့ကကျွန်တော်ချစ်ပါလို့ခိုင်းဖို့မဟုတ်ဘူးသင်ဟာများစွာသောအပိကနေလွတ်တဲ့သူဖြစ်တယ်ဘုရားကခံစားတဲ့လူဖြစ်တယ်လို့သူခံစားလာရင်သူများစွာချစ်လာတော့မှာဖြစ်တယ်ဟာလေလုယာဘုရားတဲ့ကိုယ်ချီးပါပါအာမင်ဟာလေလုယာအဲ့ဒါကတမန်တော်ရဲ့နေရာမှာဖြစ်တယ်ဘုရားရဲ့နေရာမှာဖြစ်တယ်အဲ့ဒီနေရာမှာကိုဒီကနေ့အတ္တကလည်း apply လုပ်လိုက်ဖို့ဝိညာဉ်တော်အထူးစကားပြောမှာစားပါစေအာမင်ဒီလူကိုသင်ဟာအပြစ်ရှိတယ်နော်အပြစ်ရှိတယ်နော်ပြောနေသူဟာပတ်ဝန်းကျင်ကိုနောက်ရှိနေလိမ့်မယ်မချစ်နိုင်နေလိမ့်မယ်အားငယ်နေလိမ့်မယ်အမေတင်ဟာများစွာသောပြိကနေတင်ဟာလွတ်တော်သူတော်လို့တင်လူတယောက်ကိုနေ့တိုင်းခွန်အားပေးနှုတ်ကပတ်တော်တယ်ပြောတယ်ဆိုတော့သူဟာလွတ်မြောက်ပြီးများစွာသောအပြစ်ကနေပြီးတော့မှမထိုက်တန်တဲ့အထည်ကနေပြီးတော့မှလွတ်ပြီးတော့မှထိုက်တန်တဲ့ဘဝကိုငါရောက်တာပါလားလို့သိတော်သူတယောက်ဒီအဲ့ဒီလူတယောက်ရဲ့အထည်ကနေပြီးတော့ဘာတွေထွက်လာမလဲဆိုတော့မေတ္တာလေးစိတ်ရှိတယ်ဂျေဇုပြုတ်တယ်အဲ့ဒါနဲ့အလိုလိုသူ့အထည်ကနေထွက်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဖယားရဲ့နေရာမှာကိုတိပြီးတော့မှနှုတ်ကပတ်တော်တွေကိုစင်ချင်းအသက်တာတော့ apply လုပ်နိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေအာမင်ကျွန်တော်ကိုယ်တိုင်ဟောဖို့တယ်မိသားကဘုရားခင်ကဒီလိုပြောတယ်လေမိသားရှိတယ်ဆိုခင်ဗျာဒါတွေလုပ်နိုင်ရမှာခင်ဗျာမိသားရှိတယ်ဆိုဒီလိုဖြစ်မှာမဟုတ်ဘူးဆိုတဲ့အရာကကျွန်တော်တရားရှိရနေတာဖြစ်တယ်ဘုရားတခင်ပြောစေချင်သောအရာတွေသူရဲ့တည်ငောင်းဖြစ်တယ်တည်ငောင်းနေအပြစ်ရှိစင်ပင်လေလွတ်စေအပြစ်ရှိစင်ပင်လေဘုရားတခင်ရဲ့တူကိုချစ်ပြီးတော့မှသူ့ရဲ့သားတော်ကိုစီလို့ရွေးလို့လေဆိုတဲ့တည်ငောင်းကိုပြောဖို့ဘုရားတခင်ရဲ့လူတော်ဖြစ်တယ်အဲ့ဒီလိုအပြောခါတဲ့ဒီမှာရှင်လုကာခရစ်ထဲကအမျိုးသမီးတွေမကောင်းသောအမျိုးသမီးဖြစ်တယ်ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာငါတဲ့ကိုလွတ်တဲ့တင်းရဲ့အပြစ်ထဲကနေမှလွတ်တယ်လို့ပြောတဲ့အခါမှာသူဒီဘာဖြစ်တော့ပြီလဲများစွာသော
လူတွေကိုအလွန်ချစ်တတ်သောသူဖြစ်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာအောက်ခံနှုတ်ကပတ်တော်တွေကတိကောစစ်တုံးတွေကအောက်ခံလူတဦးတယောက်အထဲကနေထွက်လာမဲ့အရာကိုကျွန်တော်ဘယ်လောက်ပြုံးသူမထွက်နိုင်ဘူးဆက်ချပြောတဲ့သူလည်းမထွက်နိုင်ဘူးဟောတဲ့သူလည်းမထွက်နိုင်ဘူးဒါဒီနဲ့ဘယ်သူကထွက်သွားလဲဆိုတော့ဒီပုံစံအတိုင်းဘယ်သူကထွက်သွားလဲဆိုတော့များဆိုတော့အဖြစ်ကနေလွတ်တယ်လို့ကိုတိသွားတော့သူကအလိုလိုဒီမေတ္တာတွေထွက်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့သူမေတ္တာကိုကျွန်တော်နေလိုက်စေချင်ပါငါချစ်ရမယ်ငါချစ်ရမယ်ငါသူ့ကိုချစ်ရမှာသူ့ကိုခွင့်လို့ရတယ်စူးစမ်းမနေနဲ့မစူးစမ်းနဲ့နော်မရဟန်ဆောင်တဲ့ယေရှုခရစ်တော်ကပြောတယ်ဟန်ဆောင်တဲ့တဲ့တော့အုတ်ကူနဲ့တူတယ်ဆိုတဲ့ဖာရီရှဲတွေလုပ်ခဲ့ပြီးပေါ့မြင်ဘူးဒါပြင်းနဲ့ဘာလို့ရမလဲတဲ့လားဖယားမေတ္တာကိုများတင်ခံစားဖို့ပဲလို့လာကြတယ်ဖယားမေတ္တာကိုတဲ့များစင်ချင်ဖို့ပဲဖြစ်တာဖြစ်တယ်အဲ့ဒီအခါမှာတင်တယ်ဖယားမေတ္တာကိုအလွန်ခံစားတဲ့လူတယောက်အတက်တာလေးမှာဘယ်ရမေတ္တာငါလောက်ဆိုတာငါပဲတည်တယ်ငါလောက်မထိုက်တာငါပဲတည်တယ်ငါအမေတော့မသိဘူးငါဒီကူမောင်မမလေးတော့မသိဘူးငါပေါင်းပေါ်နေငါတငယ်ချင်းမသိတဲ့အရာတော့ငါရှိသေးတယ်ငါတယောက်တည်းလည်းတည်တယ်ဖရားလည်းတည်တယ်အဲ့ဒီအထက်ကနေငါကိုချစ်ပြီးခွင့်လို့ပြီးငါကိုသာအတိခါနဲ့ဖရားဆိုတာကိုတင်တည်တဲ့ခါမှာတရားတတာသူမေတ္တာကတင်ကိုလွန်ချုံပြီးတော့မှတင်လောက်သမျှသောအရာတင်မြင့်သမျှသောအရာတစ်ခုစီတိုင်းနေတယ်အမြင်မှန်နဲ့မြင်ပြီးတော့မှအဲ့ဒီအမြင်မှန်တဲ့ခါမှာအချစ်မှန်နေရသွားတာမြင်ဟာလေလုယာ praise the lord ဒါကြောင့်ကျွန်တော်လူချင်းနေတဲ့ခါမှာအဖြူဖြစ်တယ်အမဲဖြစ်တယ်မြန်မာပြည်သူပြည်သားဖြစ်တယ်မြန်မာပြည်သူပြည်သားထဲမှာတော့မှသူဟာတဲ့တိုင်းရင်သူပဲတိုင်းရင်သားဖြစ်တယ်လို့တဲ့အမြင်နဲ့မြင်နေတယ်ဆိုလို့ရှိရင်အမြင်ပမာနဲ့တော့ကြောင့်အချစ်ကလည်းတချို့တော်သူတွေကတရားရမယ်တချို့တော်သူတွေက90ရမယ်တချို့တော်သူတွေ minus တော့ဖြစ်သွားမယ်ကျွန်တော်တို့ဘာဖြစ်လို့ဒီငါမတိကျွန်တော်တို့အတက်တာတွေကနေပြီးတော့မှမေတ္တာနဲ့ချစ်ချင်းမေတ္တာဘာဖြစ်လို့မထွက်နိုင်လဲမထွက်ဘူးလဲဆိုလို့ရှိရင်ဖယားတကယ်ကျွန်တော်တို့ကိုဘယ်လောက်ချစ်ပြီးဘယ်လောက်ထဲကနေဘယ်လောက်ဇွန်စရာကောင်းတဲ့အတက်တာထဲကနေအပြစ်ထဲကနေပြီးမှရွှေနှုတ်တဲ့တင်ချင်းခံရတဲ့သူအပြစ်အများကြီးထဲကနေလွတ်တော်သူဖြစ်တယ်လို့နံပါတ်1မခံစားတော့ကြောက်ဖြစ်တယ်အဲ့ဒီပြဿနာနံပါတ်1နံပါတ်2ကဘာလဲဆိုတော့ဖယားတခင်မြင်စေတဲ့အပြင်မှန်နဲ့မကြည့်လို့ဖြစ်တယ်ခုနကျွန်တော်ရဲ့ညီကဲ့သို့တရုတ်ဆောင်ပြသွားတဲ့မတိခင်တော့ညီမမတိခင်တော့ချစ်တဲ့ပုံစံနဲ့ညီလေးတကယ်ညီလေးလို့ပြောပြီးချစ်တဲ့ပုံစံမတူဘူးအမြင်မတူဘူးကျွန်တော်တို့ဖခင်ရဲ့ခြေဆိုတော့ကြောင့်နိုင်ငံတကာရောက်တယ်မြန်မာပြည်မှာလည်းကျွန်တော်ဒီကအတိအကျကျွန်တော်ရောက်သွားတယ်ရောက်သွားတဲ့အခါမှာညီကူမောင်မအရင်တည်းတဝန်းပဲအရင်တည်းတော့မှစကားလေးမပေါက်တော့တယောက်ကတိုင်းသားစကားပြောတယောက်ကမြန်မာစကားပြောအတိုင်းဝိုင်းထဲကနေကြည့်ပြီးမှအတင်းအမျိုးလေးပါလေအဲ့လိုပြောတဲ့အခါမှာအဲ့ဒီခါကြမှာပဲအဒါမှအမျိုးစုတဲ့ခံစားချက်နဲ့အချစ်ကတမျိုးပြောင်းဘုရားသခင်လူရှိသောအမြင်မှန်နေဖယားသခင်ကဲ့သို့မြင်ဖို့ဘုရားသခင်လည်းလူတော်ဖြစ်တယ်လူတွေကိုကြည့်တဲ့အခါမှာဘုရားသခင်ကငါအထဲမှာထည့်ပြီးတဲ့ဝိညာဉ်သူ့အထဲမှာလည်းထည့်ပြီးတယ်သူ့အထဲမှာလည်းထည့်ပြီးတယ်ဒီမှာလမ်းဘေးမှာရှိနေတဲ့သူ့အထဲမှာလည်းငါအထဲမှာရှိတဲ့ဝိညာဉ်တန်တို့ဘုရားသခင်ထည့်ပြီးတယ်လို့သင်ကအဲ့ဒီအရာကိုလည်းကြည့်တယ်ဆိုလို့ရှိရင်အမျိုးလည်းမရှိတော့ဘူးမမျိုးလည်းမရှိတော့အဖြူလည်းမရှိတော့ဘူးအမဲလည်းမရှိဘူးအားလုံးကိုတန်တို့မြင်ပြီးချစ်နိုင်မှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအဲ့ဒီလိုအချင်းခါမျိုးရှောက်နေတဲ့ကြားထဲမှာတော့အမျိုးဆိုပြီးတော့မှတထောင်ထောင်နဲ့လုပ်တယ်လို့ရှိတယ်
ဝိညာဉ်ထဲမှာနည်းနည်းပြင်းသွင်းတော့တိုက်ဆိုင်ရင်တော့ပါလေတိုက်ဆိုင်ရင်ဘယ်နဲ့ပြုတ်ပြင်းပြောချင်တော့ကျွန်တော်တို့အမြင်မှန်မှဘာဖြစ်လဲပြောပါဦးအမြင်မှန်မှအချစ်မှန်မှဖရှားတကယ်ကဲတော့ကျွန်တော်ကျမအားလုံးကိုအဲ့ဒီဝိညာဉ်ကိုပဲကြည့်ပြီးတော့မှချစ်တဲ့အခါမှာတော်ရဲမှာအယံခေါင်းနေတဲ့အဝတ်တော်မှာကောင်းကောင်းဝတ်ရမှာမသိတဲ့လူတွေကိုပဲတပြားခဲ့တယ်တန်လို့ချစ်တာဖြစ်တယ်ကဘာကြော်ပြီးတော့မှတရားဟောတဲ့လူတွေမြောက်နေဆိုပြောင်းလဲစီအောင်အတုံးတော်ခါတဲ့လူတွေနဲ့အချစ်တာပြရခဲ့တန်လို့ဖြစ်တယ်ဘာဖြစ်လို့လဲအထဲမှာရှိတော်ဝိညာဉ်တွေတန်လို့ဖြစ်တော့ဘုရားတခင်မြင်တကယ်လို့တဲ့ဘေးနားမှာရှိတဲ့လူကိုတဲ့အမြင်ပြောင်းပြီးဘုရားတခင်ရဲ့ထည့်ပြီးတဲ့ဝိညာဉ်ထာဝရအသက်ရှင်နိုင်တဲ့ဝိညာဉ်သူ့အထဲမှာရှိတဲ့ဝိညာဉ်ဟာငါအထဲမှာလည်းရှိတဲ့ဝိညာဉ်နဲ့တန်တူတယ်ပဲဖြစ်တယ်တန်ဖို့အတူတူဖြစ်တယ်ဘုရားခင်ကတန်ဖို့ထားတယ်လို့တင်စတယ်ပြီးအတွေးခေါ်ပြောင်းပြီးမြင်တယ်ဆိုလို့ရှိရင်တဲ့အထဲကနေတစ်ကောဆက်ကိုထွက်လာမှာဖြစ်တယ်ဘုရားရှင်နားလည်းဘုရားရှင်ကောင်းချီးပေးပါစေအားလုံးခဏလုံးမတ်တရတဲ့မှာဘုရားရဲ့မောက်တော်ထဲမှာကိုယ်ဝင်ရအောင်ဒီခါလေးအစစ်တဲ့ဟာလေလုယာ